အမှုပြီးပြီလို့ပြောတာ၃ချိန်လောက်ရှိတယ်ပရမတ်တစ်ချိန်ကတော့ကားရိုက်ပေါ်မှာကားစီတည်တတ်ခြင်းခံရတဲ့လူသားယေရှုကနောက်ဆုံးသူပြောခဲ့တဲ့စကားအမှုပြီးပြီလို့သူကကြေညာခဲ့နောက်တစ်ခုကဘယ်မှာလဲဆိုရင်ဗျာဒိတ်ကျမ်းအခန်းကြီး30အခန်းငယ်9မှာဖျားတကီဤနည်းနည်းရကျွန်တော်တစ်ချက်တော့ဖတ်ပြဖျားတကီဤနည်းနည်းသောအရာသည်ပြည့်စုံခြင်းသို့ရောက်မည်လို့အာပမာကျမ်းစာမှာအဲ့လိုရေးထားတယ်ပြည့်စုံခြင်းသို့ရောက်သွားအာအင်္ဂလိပ်ကျမ်းစာပါ complete လို့သုံးထားတဲ့ကျမ်းစာရှိတယ်လို့ finish လို့ရေးထားတဲ့ကျမ်းစာလည်းရှိတယ်ပြီးဗျာဒိတ်ကျမ်း27အခန်းငယ်6ထဲမှာအမှုပြီးပြီလို့နောက်ဆုံးတစ်ချိန်ထပ်ပြီးတော့ပေါ်ပြထားတာတွေ့ရတယ်အင်္ဂလိပ်ကျမ်းစာတချို့ကျမ်းစာမှာ it is finished လို့ရေးထားတာရှိတယ် it is done လို့ရေးထားတာလည်းရှိတယ်အဲ့တော့ဒီနေရာသုံးနေရာကိုကြည့်တဲ့အခါမှာဖះကဘာကိုလုပ်နေတယ်လဲဘာတည်တဲ့နေရာကတော့အမှုပြီးပြီလို့ဖះခရစ်တော်ကသူကြွေးကြော်ကြင်ညာတဲ့အခါမှာအမှုပြီးပြီလို့သူကြွေးကြော်ကြင်ညာတဲ့အခါမှာအဲ့ဒီအချိန်မှာအပြစ်ကောင်အပြစ်သားကိုစီအဆုံးသတ်လိုက်ခြင်းဖြစ်တယ်ဆက်ချဝလာကြီးထဲမှာရှိသည်မြ negative အနုလက်လက္ခဏာဆိုင်ရာအားလုံးကိုအဆုံးတက်လိုက်ခြင်းဖြစ်တယ်။ကွဲပြားတဲ့အရာအားလုံးကိုအဆုံးတက်လိုက်ခြင်းဖြစ်တယ်။နတ်ဆိုးနဲ့အပေါင်းအပါကိုစီရီအဆုံးတက်လိုက်ခြင်းဖြစ်တယ်။ဘာသာရေးနဲ့ဆိုင်တဲ့အရာခတ်သိမ်းဖျားသခင်နဲ့မဆိုင်တဲ့အရာခတ်သိမ်းအနုလက္ခဏာနဲ့ဆိုင်တဲ့အရာခတ်သိမ်းကိုသူကအဆုံးတက်လိုက်တာဖြစ်တယ်။အနုလက္ခဏာနဲ့ဆိုင်တဲ့အရာကိုအတေတခံခြင်းအားဖြင့်အမှုပြီးပြီလို့သူကအဆုံးသတ်ပြီးတော့ကြီးညာလိုက်တယ်ကျွန်တော်တို့ခရိယန်တွေကအဲ့ဒီအမှုပြီးပြီတလုံးနဲ့ပဲကျွန်တော်တို့ကနော်ကျေနပ်တာကများတယ်နော်အမှုပြီးပြီအဲ့ဒါနဲ့ပြီးသွားပြီဆိုကားရပုံမှာလှုပ်ပြီးတဲ့ဟာအဲ့ဒီအမှုပြီးပြီဆိုတဲ့ဟာတစ်ခုလောက်နဲ့ပဲကျွန်တော်တို့ကကျေနပ်တာကများတယ်တေပေးပြီးပြီလေနာခဲ့ပေးပြီးပြီလေနော်ကိုစားတေခဲ့ပေးပြီးပြီလေဆိုပြီးတော့အဲ့ဒီလောက်နဲ့ပဲကျေနပ်တာကများအဲ့တော့ဗျာဒိတ်ကျက်တဲ့အခန်းငယ်ခုနှစ်မှာအမှုပြီးပြီလို့ပြောတဲ့နောက်တစ်လုံးကပြန်ပြီးပြည့်စုံသွားတယ်အမှုပြီးဆုံးသွားတယ်နော်ပြီးမြောက်ပြည့်စုံသွားတယ်ဆိုတဲ့စကားလုံးနောက်တစ်လုံးခါလာပြန်အဲ့ဒီယာကပါတယ်ပြီးမြောက်ပြည့်စုံသွားတယ်လေဆိုရင်ဖျားတခင်ဤနည်းနည်းရဖျားတခင်ဤနည်းနည်းရအဲ့တော့ဖျားတခင်ဤနည်းနည်းရဆိုတာဘာပဲလဲဆိုရင်ကျွန်တော်တို့အားလုံးခဏခဏဝူခံကြသည့်အတိုင်းပဲဖျားသခင်ဤနည်းနည်းရာဆိုတာခရစ်တော်ပဲဖြစ်တယ်။ဖျားသခင်ဤနည်းနည်းရာလို့ပြောရင်ခရစ်တော်ပဲဖြစ်တယ်။အဲ့တော့အဲ့ဒီထဲမှာတော့ recovery ထဲမှာရေးထားတယ်ဖျားသခင်ဤနည်းနည်းရာခုနခုရှိတယ်လို့သူကပြောတယ်။ဘာကြောင့်လဲဆိုရင် Winnesley ကပြောတယ်။ More order ကနေ more ရှိတဲ့နည်းနည်းရာဆိုတာမရှိဘူးတဲ့။ more ရှိကနေလဲခရစ်တော်အထိနည်းနည်းရာဆိုတာမရှိဘူးဘယ်ချိန်ကြမှနည်းနည်းရာရှိတယ်လဲဆိုတော့ခရစ်တော်ကနေခရစ်တော်ပထမအချိန်ကြွလာခြင်းနဲ့ဒုတိယအချိန်ကြွလာခြင်းရဲ့အကြားထဲမှာပဲဖျားသခင်နည်းနည်းရာဆိုတာအဲ့ဒီမှာပဲရှိတယ်အဲ့ဒီရှိနေတဲ့ဖျားသခင်ရဲ့နည်းနည်းရာဆိုတာကအစကဘာနဲ့စတယ်လဲဆိုခရစ်တော်ရဲ့နော်လူစားတိအဖြစ်ကိုခံယူခြင်းနဲ့အစပြုတာအဲ့ဒီနည်းနည်းခြင်းကလည်းသူကပြောတယ်အဲ့ဒီနည်းနည်းချင်းကလည်းအခုဝိညာဉ်အသက်တည်မွေပြီးဝိညာဉ်အလေးရတဲ့သူပဲနားလေအဲ့တော့တခုပြီးတခုပြီးမြောက်ပြည့်စုံတာတခုပြီးတခုပြီးမြောက်ပြည့်စုံတာတနည်းအားဖြင့်ဟိုနာစကလုံးနဲ့ပြောရရင်တခုပြီးတခုအမှုကပြီးမြောက်သွားတယ်အမှုပြီးနေတယ်အဲ့ဒါကိုလည်းဇာတိလူတွေကနားလည်မှာမဟုတ်ဘူးမယုံကြည်သူတွေကနားလည်မှာမဟုတ်ဝိညာဉ်လူတွေဝိညာဉ်အလေးရှိတဲ့လူတွေပဲနားလည်မှာဖြစ်တယ်လို့ပြောအဲ့တော့ခရစ်တော်ရဲ့ပထမအခြေကြွလာခြင်းမှာ
လူစားတိအဖြစ်ကိုခံယူခြင်းမှာအခုကျွန်တော်တို့တွေအားလုံးနော်ညှိခုန်နေကြတဲ့ဟာဒီလဲပါတော့ဗောနော်ခရစ်တော်ဟာလူသားဖြစ်တာလားဖခင်သားဖြစ်တာဖြစ်တာသူကနှစ်ခုစလုံးဖြစ်နေနော်နှစ်ခုစလုံးဖြစ်နေပဂတိကလည်းနှစ်ခုစလုံးဖြစ်နေအဲ့ဒါတွေအားလုံးဟာနည်းနည်းချင်းတဲ့ကအရာတွေဖြစ်နေဖြစ်ချင်းကနည်းနည်းတယ်လို့ပြောကြတဲ့ကူကအဲ့ဒါတွေပါဒါကြောင့်မလို့ဇာတိလူတွေဟာဘလို့မှလက်ခံနိုင်မှာမဟုတ်ခရစ်တော်ဟာလူလည်းဖြစ်တယ်ဖခင်လည်းဖြစ်တယ်လူသားပဂတိလည်းရှိတယ်ဖခင်ပဂတိလည်းရှိတယ်လူသားဝိညာဉ်လည်းရှိတယ်ဖခင်ဝိညာဉ်လည်းရှိတယ်လူသားအနေနဲ့လည်းရှင်ခဲ့တယ်ဒါပေမဲ့လူအသက်နဲ့မရှင်ပဲတဲ့ဖခင်အသက်နဲ့ပဲရှင်ခဲ့တယ်လူတယောက်အနေနဲ့ပဲလူဘဝဒုက္ခဆင်းရဲနဲ့ပြည့်တဲ့လူဘဝကိုပဲသူရှင်ခဲ့ပေမဲ့တသမြသူ့ရဲ့လူအသက်နဲ့မရှင်ခဲ့ဘူးပဲနဲ့ဖခင်ရဲ့အသက်ဖခင်အားဖြစ်ပဲ33နှစ်ခွဲလောက်လို့သူမြေကြီးပေါ်မှာအသက်ရှင်ခဲ့တဲ့ဆိုတော့ခရစ်တော်ရဲ့နည်းနည်းချင်းအခုဇာတိလူတွေကနားလည်မှာမဟုတ်ဘူး။ဟိုခရိယာပြည့်တော်မှလေဇာတိလူကနားလည်မှာမဟုတ်ဘူး။မယုံကြည်သူဆိုတော့ပုံဆိုတော့ဗောနော်။အဲ့တော့ခရစ်တော်ကိုယ်တိုင်ကလည်းဖခင်ရဲ့နည်းနည်းချင်းပဲဖြစ်တယ်။အသင်းတော်ဒီလည်းခရစ်တော်ရဲ့နည်းနည်းချင်းပဲဖြစ်တယ်။ပြီးကောင်းကင်မြတ်ရဲ့နိုင်ငံတော်ပြီးဧဝဂလိနော်ကော့စ်ဘတ်ပြီး indwelling of Christ ကိမ့်မှုတော်ခရစ်တော်ကျွန်တော်ရဲ့အထဲထဲမှာကိမ့်မှုတော်ခရစ်တော်ကြီးလဲနည်းနည်းချင်းတဲ့ကတခုနောက်ဆုံးတစ်ခုကပါလဲဆိုတော့ယုံကြည်သူများတတ်ရှင်းသူများရဲ့ဘုံပွေခြင်းဖြစ်တယ်အဲ့ဒါနဲ့အဆုံးသတ်ထားတတ်ရှင်းသူများဘုံပွေသွားတဲ့အခါကျမှတတ်ရှင်းသူများဘုံပွေသွားတဲ့အခါကျမှပဲဘာဖြစ်တယ်လဲဆိုတော့အမှုပြီးချင်းဆိုတဲ့ပြီးမြောက်ပြည့်စုံချင်းဟာအဲ့ဒီမှာအဆုံးတတ်တာဖြစ်တယ်အဲ့တော့အဲ့ဒီနေ့ဟာပဲနေ့လဲဆိုရင်ခရစ်တော်ဒုတိယကျင်းပြကြွလာတဲ့နေ့ပဲဖြစ်တယ်အဲ့တော့ဒီနေ့နေ့ရအားလုံးရဲ့ပြီးမြောက်ပြည့်စုံချင်းဖခင်ခင်ရဲ့နေ့နေ့ရဒီရဲ့ပြီးမြောက်ပြည့်စုံချင်းကခရစ်တော်ပရမအကျင့်ကြွလာခြင်းနဲ့ဒုတိယအကျင့်ကြွလာကြွပရမအကျင့်ကြွလာခြင်းနဲ့စတဲ့ဒုတိယအကျင့်ကြွလာတဲ့အခါမှာယုံကြည်သူဖြစ်တဲ့တတ်ရှင်းသူတွေကဘုံပွင့်အဲ့တော့အရင်တပရလာမသိဘူးเนาะကျွန်တော်တို့အမထဲမှာလည်းပါတယ်ဆင်းတယ်เนาะဖခင်ရဲ့ဘုံတော်အကြောင်းခရစ်တော်ဟာဘုံတော်အနေနဲ့ကျွန်တော်တို့သူ့ကိုလက်ခံရရှိထားတယ်အခုကျွန်တော်တို့လက်ခံရရှိတဲ့ခရစ်တော်ကဟိုကိဝတ်တဲ့ခရစ်တော်ဆိုတာကျွန်တော်တို့ရဲ့အแทမှာပုံခုနေတဲ့ဖခင်ရဲ့ဘုံတော်ပဲဖြစ်တယ်ဒါပေမဲ့တေချာတာတကူတော့အဲ့ဒီဘုံတော်ဟာဘုံမပွေသေးဘူးเนาะအဲ့ဒီဘုံတော့ကျွန်တော်တို့ရထားပြီဒါပေမဲ့အဲ့ဒီဘုံကအခုကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာပဲရှိတယ်ကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာပဲသူကကိဝွနေဘုံတော်ဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့ကလက်ခံရရှိထားတာဒါပေမဲ့အဲ့ဒီဘုံတော်ဟာဘုံပွေခြင်းရှိတယ်ဟိုဟာ recovery မှာသုံးတဲ့စကလုံးဆိုတော့ transfiguration မဖြစ်သေးဘူးကျွန်တော်တို့ရဲ့ခန္ဓာကိုယ်ကသူကဘုံပွေခြင်းရှိတယ်ဘူးအဲ့ဒီနေ့ကခရစ်တော်ဒုတိယကျင်းပြကြွလာတဲ့အခါဘုက္ခနာပြောတဲ့အမှုပြီးပြီဆိုတဲ့ဒုတိယစကလုံးတစ်လုံးဖြစ်တယ်။အဲ့ဒီနေ့အမှုပြီးခြင်းဖြစ်တယ်။အဲ့တော့အဲ့ဒီတဲမှာအဲ့ဒီကိန်းခုတဲ့ခရစ်တော်ရဲ့ဝိညာဉ်နဲ့ပတ်သက်ပြီးတော့နည်းနည်းအကျဉ်းသွေးနည်းနည်းဆင်ခြင်ရတဲ့အရာတကူပါလဲဆိုတော့အဲ့ဒီခရစ်တော်ရဲ့ဝိညာဉ်ကကျွန်တော်တို့ရဲ့ဝိညာဉ်ထဲကိုကိန်းဝလိုက်တဲ့အခါမှာကျွန်တော်တို့ရဲ့ဝိညာဉ်နဲ့ခရစ်တော်ရဲ့ဝိညာဉ်ကတဝိညာဉ်ထဲဖြစ်သွားတယ်လို့ဧဖက်2:18မှာပြောထားတယ်ကျွန်တော်တို့အားလုံးဟာသဝိညာဉ်ထဲဖြစ်တဲ့ခရစ်တော်ရဲ့ဝိညာဉ်အားဖြင့် one spirit သဝိညာဉ်ထဲဖြစ်တဲ့ခရစ်တော်ရဲ့ဝိညာဉ်အားဖြင့်ဖခင်တစ်ခင်ရဲ့ရှိတော်ထဲကိုဝင်လာခဲ့ကြအဲ့တော့ခရစ်တော်ကိုယုံကြည်လက်ခံတဲ့ဒီနေ့ကျွန်ုပ်ဟာခရစ်တော်နဲ့ကျွန်တော်တို့ကသဝိညာဉ်ထဲဖြစ်ရုံကယုံကြည်သူအချင်းချင်းလဲကျွန်တော်တို့ကသဝိညာဉ်ထဲဖြစ်တယ်အဲ့တော့အခုဒီမှာကျွန်တော်တို့အယောက်50ကျော်ရှိတယ်ဝိညာဉ်အလုံး50မဟုတ်ဘူးတဝိညာဉ်တည်းဖြစ်တယ်တဝိညာဉ်ပဲဖြစ်တယ်ဒါကြောင့်မလို့ခရစ်တော်ကိဝှထားတဲ့လူရဲ့ဝိညာဉ်ကခရစ်တော်ဟာနဲ့နဲ့တလူမျိုးပဲအဲ့ဒီလူရဲ့ဝိညာဉ်ကလည်းသူကနဲ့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 ဘာကြောင့်လဲဆိုသူကဟုံးနာပြောတယ်ခရစ်တော်ကိုမယခင်တော့ကျွန်တော်တို့ကဝိညာဉ်တစ်လုံးတစ်လုံးတယောက်ချင်းစီမှာဝိညာဉ်တစ်ခုချင်းစီရှိကောင်းရှိနေလိမ့်မယ်ဒါပေမဲ့ခရစ်တော်လက်ခံပြီးသားသူဟာကျွန်တော်နဲ့ဒီနဲ့ခရစ်တော်ဟာသဝိညာဉ်ထဲဖြစ်ယူဒီမှာရှိတဲ့ယုံကြည်သူအလုံးပဲနိုင်ငံမှာပဲနေနေပဲဒီတမှာပဲနေနေ
ဘာလူမျိုးပဲဖြစ်နေပါစေကျွန်တော်တို့အားလုံးဟာတဝိညာဉ်ထဲဖြစ်တယ်အဲ့တော့အနိစ္စဆိုဥပမာအနေနဲ့ပြရမယ်ဆိုတော့အခုကျွန်တော်တို့ရှုတဲ့လေပေါ့လေတုပေါ့ကျွန်တော်တို့အားလုံးသိတယ်လေတုရဲ့နယ်နိမိတ်ဘယ်လောက်ကျယ်ပြတ်တယ်လဲဆိုတော့ကျွန်တော်တို့အားလုံးခံမှန်းလို့ရကဘာတလုံးလုံးကို तू ကလွှမ်းခြုံထားကဘာကြီးတစ်ခုလုံးကို तू ကလွှမ်းခြုံထားအဲ့တော့လေတုရဲ့နယ်နိမိတ်ကကဘာတစ်ခုလုံးမှာရှိနေလေကိုလည်းဒီလေတုကိုလည်းလေတုညာလို့မသုံးဘူးနော် तू ကတစ်ခုတည်းပဲရှိတယ်တစ်ဆက်တည်းရှိတစ်ဆက်တည်းရှိတယ်တစ်ခုတည်းဖြစ်တယ်အဲ့တော့ဖျံကီရဲ့ဖန်ဆင်းခံထားတဲ့ဒီလေတုကြီးက तू ကကဘာတစ်ခုလုံးကိုဖုံးထားတယ်တလေတည်းပဲဖြစ်တယ်တစ်ဆက်တည်းဖြစ်တယ်အမေရိကမှာနေလို့ဒီလေဟာအမေရိကရဲ့လေနော်အရှတိုက်မှာနေလို့ဒီလေဟာအရှတိုက်ရဲ့လေနော်တောင်အာဖရိကတိုက်မှာနေလို့နော်အာဖရိကတိုက်မှာနေလို့အာဖရိကရဲ့လေနော်မြောက်အမေရိကမှာနေလို့မြောက်အမေရိကရဲ့လေဆိုပြီးတော့အဲ့လိုခွဲခြားပြီးတော့မတုံလေကလေတုဟာတကုတဲပဲအခုဖျားဖန်ဆင်းထားတဲ့လေတုတော်မှာကဘာတကုလို့လွှမ်းခြုံထားတဲ့လေတုတော်မှာ तू ဟာလေရတလေတဲပဲနလေသုံးလေမဟုတ်လေကအများကြီးမဟုတ်ကျွန်တော်တို့ရဲ့ဝိညာဉ်ကိုလည်းခရစ်တော်ကိုဖျားခေထည့်လိုက်တဲ့အခါမှာကျွန်တော်တို့ယုံကြည်သူအားလုံးရဲ့ဝိညာဉ်ဟာဝိညာဉ်ထဲဖြစ်သွားတယ်။တဝိဘယ်နိုင်ငံမှာပဲနေနေဘယ်ဒေသမှာပဲနေနေဘယ်ရွာမှာပဲနေနေဘယ်မြို့မှာပဲနေနေဘယ်ကျောင်းပလောင်မှာပဲနေနေထေရှားတဲ့နေရာမှာပဲနေနေဘယ်နားမှာပဲနေနေကျွန်တော်တို့အားလုံးရဲ့ဝိညာဉ်ဟာဝိညာဉ်ထဲဖြစ်တယ်။မကတည်ဘူးဟုံးကနာပြောတယ်လေတုရဲ့အနေနမိတ်ဟာအခုကျွန်တော်တို့လူတွေတိုင်းမယ်ဆိုတော့ကမာမြေကြီးကနေအပေါ်ကိုတက်ရရအများစုရှိကီလိုမီတာ50တရာကြားလောက်မှာပဲလေတုကရှိနေနိုင်မှာပေါ့အဲ့လေတုကပဲရှိတော့ဒါမဲ့ကျွန်တော်ဝိညာဉ်ရဲ့နယ်နိမိတ်ဟာဘလောက်ကျယ်ပြတ်တယ်လဲလို့ပြောရင်ခရစ်တော်ကိုလက်ခံပြီးသားလူရဲ့ဝိညာဉ်ရဲ့နယ်နိမိတ်ဟာဘလောက်ကျယ်ပြတ်တယ်လဲဆိုရင်ဒီပဒမကောင်းကေပဲမကဘူးဒီကမာမြေကြီးပေါ်မှာခုနပြောတဲ့အမေရိကမှာရှိတဲ့လူနဲ့ပဲကျွန်တော်တဝိညာဉ်ထဲဖြစ်ရောမကဘူးဒီမှာရှိနေတဲ့မြန်မာပြည်မှာရှိတဲ့လူတွေထိုင်းနိုင်ငံမှာရှိတဲ့လူတွေတရုတ်ပြည်မှာရှိတဲ့လူတွေအာရှတိုက်မှာရှိတဲ့လူတွေအာဖရိကတိုက်မှာရှိတဲ့လူတွေတော့လည်းပဲကျွန်တော်ကပတ္တမကောင်းကီမှာရှိတဲ့လူတွေတော့လည်းပဲကျွန်တော်ရဲ့ဝိညာဉ်ကရဲ့နယ်နိမိတ်ကအဲ့ဒီလောက်ပဲရှိတာမဟုတ်ဘူးကျွန်တော်တို့ဝိညာဉ်ရဲ့နယ်နိမိတ်ဟာတတ္တယကောင်းကီဘုံထဲကိုဝင်သွားတဲ့ခရစ်တော်နဲ့အတူတူတတ္တယကောင်းကီဘုံထဲထိဖန်ဆင်းခံမဟုတ်တဲ့ဖခင်ရဲ့ကောင်းကီဘုံထဲထိကျွန်တော်တို့ဝိညာဉ်ရဲ့နယ်နိမိတ်ဟာချက်ထွင်သွားတယ်ကျင်ပြတ်သွားတယ်ကိန်းဝတဲ့ခရစ်တော်ကျွန်တော်တို့ရဲ့အထက်ကိုကိန်းဝလာတဲ့ခရစ်တော်ကြောင့်ကျွန်တော်တို့ဝိညာဉ်ရဲ့နယ်နိမိတ်ဟာအတော့ပဒမကောင်းကင်ဒုတိယကောင်းကင်တတိယကောင်းကင်ပုံအထိကျွန်တော်တို့ရဲ့ဝိညာဉ်ရဲ့နယ်နိမိတ်ဟာအဲ့ဒီလောက်ကျင်ပြတ်သွားတာဖြစ်တယ်ဒါကြောင့်မို့ဖျားခေဖန်ဆင်းတဲ့အထက်မှာတော့လူရဲ့ဝိညာဉ်ဟာအလိုပဲအော်ပဲကောင်းနေနေရဖြစ်တယ်ပြီးအင်္ဂလိပ်ကျမ်းစာမှာတုံထတာကတိကော69ဆိုသူကတုံထတာက join လို့တုံထတယ်ဗမာကျမ်းစာမှာမိဝဲတယ်လို့အဲ့လိုတုံထတယ်အင်္ဂလိပ်ကျမ်းစာမှာက join လို့တုံထတယ်အဲ့တော့ကျွန်တော်တို့ရဲ့ဝိညာဉ်ဟာခရစ်တော်ရဲ့ဝိညာဉ်ကိုကိန်းဝတ်တဲ့ခရစ်တော်ရဲ့ဝိညာဉ်ကိုလက်ခံလိုက်တဲ့အခါမှာကျွန်တော်တို့ရဲ့ဝိညာဉ်နဲ့ခရစ်တော်ရဲ့ဝိညာဉ်ဟာဆက်သွားဟုတ်ကနာပြောတဲ့လေဟာတလေတဲ့ဖြစ်တယ်လို့မျိုးပဲခရစ်တော်နဲ့ကျွန်တော်ရဲ့ဝိညာဉ်ဟာတဝိညာဉ်ထဲဖြစ်တယ်။တလေထဲဖြစ်တယ်။တဝိညာဉ်ထဲဖြစ်တယ်။ခွဲလို့မရဘူး။ယုံကြည်သူအရောက်တည်းရဲ့ဝိညာဉ်နဲ့ခရစ်တော်ရဲ့ဝိညာဉ်ဟာတဝိညာဉ်ထဲဖြစ်တယ်လို့ဘုရားပြောတယ်။ Ephesians 6 မှာကျွန်တော်တို့အားလုံးဟာတဝိညာဉ်ထဲဖြစ်တဝိညာဉ်ထဲဖြစ်တော့တယ်။ပမာကျမ်းစာမှာတော့သစိတ်တဝိညာဉ်တယ်လို့ရေးထားတယ်။နော်တဝိညာဉ်ထဲဖြစ်တယ်ကျွန်တော်တို့အားလုံး။အဲ့တော့ဒီဝိညာဉ်ရဲ့ဝိညာဉ်ဟာကျွန်တော်ရဲ့ဝိညာဉ်ကိုပြည့်စုံတဲ့ခရစ်တော်အသက်ရှင်စေတတ်တဲ့ခရစ်တော်ကိုင်းဝတ်တဲ့ခရစ်တော်လာပြီးတော့ကိုင်းဝတ်တဲ့လိုက်တဲ့အခါမှာကျွန်တော်ရဲ့ဝိညာဉ်ရဲ့နယ်နိမိတ်ဟာအကတတ်မရှိတော့ဖန်ဆင်းခံဒုတိယကောင်းကင်နဲ့ပထမကောင်းကင်လောက်ပဲကြည်လည်ရုံမကဘူးဖန်ဆင်းခံမဟုတ်တဲ့တတိယကောင်းကင်ဘုံထဲထိကျွန်တော်ရဲ့နေရာဟာအဲ့ဒီကိုရောက်သွားတယ်အဲ့တော့တစ်ဖက်ကနေကြည့်အခုကျွန်တော်ဟာမြေကြီးပေါ်မှာရှိသလားလို့မေးရင်ရှိတယ်တဖက်ကနေကြည့်ကျွန်တော်ဟာတတရားကောင်းကင်ဘုံမှာရှိတယ်လားလို့မေးရင်လည်းရှိတယ်တတရားကောင်းကင်ဘုံမှာအခုကျွန်တော်တို့ရဲ့ဝိညာဉ်ကအဲ့ဒီမှာတိမ်ထားချင်းခံရတယ်လို့ကောလောသဲ3မှာပြောထားတယ်ဖွဲ့ထားချင်းခံရတယ်အဲ့ဒီမှာတိမ်ထားချင်းခံရတယ်လို့ပြောတယ်အဲ့တော့ကျွန်တော်တို့ရဲ့ဝိညာဉ်ဟာအကအတမှမရှိတော့
မြေကြီးခန္ဓာကိုယ်ထဲမှာလည်းသူရှိနေတယ်လို့အခုလူဖြစ်တဲ့မြေကြီးကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာလည်းသူရှိနေတယ်လို့ဖခင်ရဲ့အထဲထဲမှာခရစ်တော်ရဲ့အထဲထဲမှာလည်းသူကရှိနေတယ်မြေကြီးပေါ်မှာလည်းကျွန်တော်ရှိနေတယ်လို့တတ္တယပထမကောင်းကင်အောက်ထဲမှာလည်းကျွန်တော်ရှိနေတယ်လို့တတ္တယကောင်းကင်ဘုံထဲမှာလည်းကျွန်တော်တို့ကရှိနေတယ်ကျွန်တို့ရဲ့ဝိညာဉ်ရဲ့နာမည်ဟာအကတ္တကိုမရှိတော့ဘူး။ကျွန်တို့ဝိညာဉ်ရဲ့အသက်ဟာလည်းအကတ္တမရှိပါဘူး။ကျွန်တို့အားလုံးခဏခဏဝန်ခံသည့်အတိုင်းပဲထာဝရအသက်ရသွားတယ်လို့ပြောတယ်လေ။အဲ့ဒီကျွန်တို့ရဲ့ဝိညာဉ်ရဲ့အသက်တန်းဟာလည်းနော်အကတ္တမဲ့ဖြစ်တယ်။ကျွန်တို့ဝိညာဉ်ရဲ့နိုင်ငံဟာခုနပြောတယ်ဒီလောကနိုင်ငံလောက်ပဲမှမဟုတ်တော့တတ္တယကောင်းကင်ဘုံထိဖန်ဆင်းခံမဟုတ်တဲ့နိုင်ငံတော်ထဲထိကျွန်တို့ကအဲ့ဒီနိုင်ငံရဲ့နိုင်ငံသားဖြစ်သွားတာဖြစ်တယ်။အဲ့တော့ကိန်းမှုတဲ့ခရစ်တော်ရဲ့ဝိညာဉ်တော်ကြောင့်ကျွန်တော်တို့ရဲ့ဝိညာဉ်ဟာခုနပြောတဲ့ဖခင်ရဲ့ဝိညာဉ်နဲ့လည်းတစ်ဆက်တည်းဖြစ်သွားတယ်လို့ယုံကြည်သူတွေအားလုံးရဲ့ဝိညာဉ်နဲ့လည်းကျွန်တော်တို့ဟာ join ဖြစ်သွားတယ်တစ်ဆက်တည်းဖြစ်သွားတယ်ကျွန်တော်တို့အားလုံးဟာတဝိညာဉ်တဲ့တစ်ဆက်တည်းဖြစ်သွားတယ်အဲ့တော့တိချာတော့သူကတော့ခုနပြောတယ်เนาะကျွန်တော်တို့ရဲ့ဟုတ်ကနာเนาะခုနတော့ကျွန်တော်တစ်ချက်ဝင်ငါလိုက်တယ်ကျွန်တော်တို့ကခရစ်တော်ကိုလက်ခံရရှိထားတယ်ဘုန်းတော်ဖြစ်တဲ့ခရစ်တော်ကိုလက်ခံရရှိထားတယ်ဒါပေမဲ့ကျမ်းစာကရေးထားတာမျော်လင့်ခြင်းဤဘုန်းတော်လို့သုံးထားတယ်မျော်လင့်ခြင်းဤဘုန်းတော်လို့သုံးထားတယ်ခရစ်တော်ဘာကြောင့်လဲဆိုခရစ်တော်ဒုတိယကျင်ကြွားလာဖို့ရှိတယ်အဲ့ဒီဒုတိယကျင်ကြွားလာမဲ့ခရစ်တော်ကိုကျွန်တော်ကခုမျော်လင့်နေကြတာဖြစ်တယ်အဲ့ဒီခရစ်တော်ကြွားလာတာနဲ့ကျွန်တော်ဟာအဲ့ဒီနေ့မှာအဲ့ဒီနေ့ဟာကျွန်တော်ဘုံပွေတဲ့နေ့ဖြစ်တယ်အဲ့ဒီနေ့ဟာကျွန်တော်ဘုံပွေတဲ့နေ့ဖြစ်တယ်အဲ့ဒီနေ့ဟာကျွန်တော်ထင်ရှားတဲ့နေ့ဖြစ်တယ်ကိုလိုသဲ3ထဲမှာလည်းရေးထားတယ်အဲ့ဒီနေ့ဟာကျွန်တော်ထင်ရှားတဲ့နေ့ကျွန်တော်ဟာခရစ်တော်နဲ့တူတဲ့နေ့ဖြစ်တယ်လို့ပြောတယ်ဘုံပွေတယ်လို့ပြောတယ်အဲ့ဒီနေ့အဲ့တော့ဘုကနာတို့အစပြပြောမယ်ကားရိုက်ပေါ်မှာကတော့အမှုပြီးပြီလို့ပြောတယ်အဲ့ဒီပြီးသွားတဲ့အမှုကအနုလက္ခဏာနဲ့ဆိုင်တဲ့ဟာပဲပြီးသွားတယ်အခုဒုတိယကျိအမှုပြီးပြီလို့ထပ်ပြောပြန်တယ်ဒုတိယကျိကအမှုပြီးပြီလို့ပြောတဲ့ဟာကျတော့ဖရာသခင်ရဲ့နည်းနည်းရတယ်ဖရာသခင်ရဲ့အလိုပြီးပြည့်စုံသွားတာဖြစ်တယ်တတိယကျေအမှုပြီးပြီလို့ဘုရားသခင်ပြောတဲ့ခံမှာကြတော့ကောင်းကင်တစ်မြေကြီးတစ်ဂျေရုရှလင်မြို့တစ်အားလုံးချစ်တည်ပြီးမြောက်သွားတဲ့အခါကြတော့ဘုရားသခင်ကအမှုပြီးပြီလို့အဲ့ဒီစကားနဲ့အဆုံးသတ်ထားတယ်။အဲ့တော့ဂျေရုရှလင်မြို့တစ်အကြောင်းလဲနော်နည်းနည်းပြန်ပြီးတော့ပြောချင်တယ်ဒီထဲမှာအဲ့တော့ဂျေရုရှလင်မြို့တစ်လို့ပြောရင်လူတွေထင်တာကနော်တသူကတော့ပြောတယ် spiritual နော်နာဝဉ္ညီတက်တဲ့ပဲဖြစ်တယ်လို့ပြောတယ်နာဝဉ္ညီမြို့တော်တခုလို့ပြောတယ်ဂျေရုရှလင်မြို့တစ်ဆိုတာနာဝဉ္ညီမြို့တော်တခုလောက်ပဲမဟုတ်ဘူးဂျေရုရှလင်မြို့တစ်ဆိုတာယုတ်လည်းဟုတ်တယ်နာလည်းဟုတ်တယ်ဂျေရုရှလင်မြို့တစ်ဆိုတာ spiritual လည်းဖြစ်တယ် physical လည်းဖြစ်တယ်ဘာကြောင့်လဲဆိုရင်ဂျေရုရှလင်မြို့တစ်ကိုဘာနဲ့ကျွန်တော်တို့ကဘာနဲ့ကျွန်တော်တို့ကကြည့်လို့ရတယ်လဲဆိုရင်ခရစ်တော်ပြန်ရှင်သွားတဲ့အခါမှာပြန်ရှင်တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ဟာဝိညာဉ်ပဲဖြစ်တာမဟုတ်ဘူးပြန်ရှင်တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ဟာရုပ်လည်းဖြစ်တယ်နာမ်လည်းဖြစ်တယ်ဘုံပွေသွားတဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ဟာရုပ်လည်းဖြစ်တယ်နာမ်လည်းဖြစ်တယ်ဘုံပွေမဲ့ယုံကြည်သူရဲ့ခန္ဓာကိုယ်ခရစ်တော်ဒုတိယအကြိမ်ကြွလာတဲ့ခါကျရင် transfiguration ဖြစ်မဲ့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ဒီလေယုတ်ခန္ဓာကိုယ်လည်းဟုတ်တယ်နာဝိညာဉ်လည်းဖြစ်တယ်အဲ့ဒီခန္ဓာကိုယ်ကအဲ့တော့ခရစ်တော်ပြန်ရှင်ပြီးသွားတဲ့အခါမှာတပည့်တော်တွေရဲ့အလယ်မှာသူပေါ်လာပေါ်လာတဲ့အခါမှာတပည့်တော်တွေကဖုတ်သည်လို့ထင်တယ်ဖုတ်သည်လို့ထင်စရာအကြောင်းရှိတယ်ဘာကြောင့်လဲဆိုသူ့ရဲ့ခန္ဓာကိုယ်မှာရှိတဲ့ဒါယတာချက်တွေကြောင့်လည်းပါတယ်တကူလို့ဟာရိတ်နဲ့ထားခံထားရတယ်ပြန်ရှင်လာတဲ့အခါမှာဒါယတာချက်တွေအပြည့်နဲ့သူကပြန်ရှင်လာခဲ့တာဖြစ်တယ်အဲ့ဒီပြန်ရှင်လာတဲ့ခရစ်တော်ကိုတပည့်တော်တွေကယုတ်တဲ့ကြည့်တဲ့အခါမှာတွေ့တဲ့အခါမှာမမိမဲ့ပုံလည်းမပေါ်ဘူး။နော်။ထိတ်လန့်ကြတယ်။ဖုတ်တစီတရေဖြစ်တယ်လို့ထင်ကြတယ်။လက်မကောနယူးမကောတကူလုံးမောင်းတရားအဖြစ်နဲ့သူကပြန်ရှင်လာတာဖြစ်တယ်။ဒါမဲ့ယေရှုကပြောတယ်စားစရာရှိသလားတောက်စရာရှိသလားလို့မေးတယ်။ဒ
တပည့်တော်တွေကနော်ငါကင်ပြေးလိုက်တယ်အဲ့ဒါငါကင်စားပြလိုက်သူတို့ကဖုတ်သည်မထင်တော့ယေရှုကအစာမစားတတ်တဲ့တရေတစီထင်တော့လေဝိညာဉ်ထင်တော့ယေရှုကအစာစားပြငါစားပြငါကင်စားပြတယ်သူတို့ရဲ့ရှင်းပါတယ်ကုန်သွားတယ်အဲ့ဒီငါကင်အဲ့တော့ပြောချင်တာကပြန်ရှင်တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ဟာဘယ်လိုမျိုးဖြစ်တယ်လဲဆိုနဝိညာဉ်ပဲဖြစ်တာမဟုတ်ဘူးဝိညာဉ်လည်းဖြစ်တယ်ပြန်ရှင်တဲ့ခရစ်တော်ဟာအသက်ရှင်စေတတ်သောဝိညာဉ်လည်းဖြစ်တယ်လို့ရုပ်ခန္ဓာကိုယ်လည်းရှိနေသေးတယ်အဲ့ဒီရုပ်ခန္ဓာကိုယ်ကြီးလည်းအကောင်းပဂတိအတိုင်းပဲဒါပေမဲ့အဲ့ဒီပြန်ရှင်တဲ့ခရစ်တော်ရဲ့ရုပ်ခန္ဓာကိုယ်ကတော့ငရေသေးသွားရလေမိမကြွမ်းဘူးနော်အဲ့ဒါဓမ္မဟောင်းကလေးကထင်ရှားပြီးသားဖြစ်တယ်ရှာဒရက်မီရှက်အဘေဒနီကောကိုမိတဲ့ကိုပြစ်ချတဲ့အခါမှာအဲ့ဒီခရစ်တော်ကိုယ်တိုင်အဲ့ဒီမိအလေကမှာဖြတ်လျှောက်မိခိုးနှတ်တော့မထွက်ဘူးမိလောင်ဖို့နေနေတာတာမိခိုးနှတ်တော့မထွက်ဘူးမိမဆွဲဘူးမိမလောင်ဘူးမောရှိကိုထေရှားခဲ့တဲ့ခြုံပုတ်လိုမျိုးပဲမိလောင်ကြွားချင်းခံရပေမဲ့အဲ့ဒီခြုံပုတ်ဟာပိုးပြီးတော့စိမ့်လားဆိုပြည်နေတယ်လောင်ကျွမ်းသွားချင်းမရှိဘူးကျွမ်းသွားချင်းမရှိဘူးအဲ့တော့ပြန်ရှင်တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်မှာမိသေးသွားရလေမိမကြွမ်းဘူးမိမလောင်ဘူးမိမပူဘူးရေထဲစီးရင်လည်းရေမနစ်ဘူးနော်ရေမနစ်ဘူးရေထဲစီးရင်လည်းအာကာသထဲသွားရင်လည်းအသက်ရှူအောက်ဆီဂျင်လေမရှိလို့ပြဿနာမရှိဘူးအောက်ဆီဂျင်လေရှိရှိမရှိရှိပြဿနာမရှိဘူးအဲ့ဒီခန္ဓာကိုယ်နဲ့ပဲအာကာသဒုတိယကောင်းကင်ကိုဖြတ်ယုံမကောက်ဘူးတတိယကောင်းကင်ဘုံထဲကိုဝင်သွားတာဖြစ်တယ်အဲ့ဒီခန္ဓာကိုယ်နဲ့ပဲနော်ဒုတိယကောင်းကင်မှာလူတွေတွာလာတယ်လပေါ်လူတွေတဲ့တဲ့ခါမှာအောက်ဆီဂျင်လိုအပ်တယ်သူဖြစ်နေရောင်ခြည်ရဲ့เนาะဓာန်ကိုခံဖို့အတွက်တော့ဝုစုံနေလုံချုံအောင်လူတွေကဝုဆင်ရတယ်ယေရှုရဲ့ခန္ဓာကိုယ်ကဘုံပွင့်ထားတဲ့ပြန်ရှင်တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ကနေရောင်ခြည်အလင်းရောင်ဘလောက်ပြင်းပြင်းခန္ဓာရည်ရှိတယ်အပူချိန်ဘလောက်ပြင်းပြင်းခန္ဓာရည်ရှိတယ်ပြန်ရှင်တဲ့ဘုံပွင့်တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ကခုနပြောတယ်ဝိညာဉ်လည်းဖြစ်တယ်ရုပ်လည်းဖြစ်တယ်အဲ့ဒါဖျားသခင်ဖန်ဆင်းခြင်းနော်ယွင်းတို့ခြင်းရဲ့အစိုးဆုံးတော့ဖျားသခင်ရဲ့မျှော်လင့်ချက်ဖြစ်တယ်ဖျားရဲ့စီမံကိန်းဖြစ်တယ်ဘာကြောင့်လဲဆိုရင်ဟို original ဖန်ဆင်းခြင်းကိုကြည့်တဲ့အခါမှာမူလကဘာကိုဖျားဖန်ဆင်းတဲ့အချိန်ကဆိုရင်ဖန်ဆင်းထားတဲ့အရာအလုံးကိုကြည့်တဲ့အခါမှာရုပ်ဆိုရုပ်တတ္တပဲနာမ်ဆိုနာမ်တတ္တပဲရုပ်တတ္တဝါကအယုတ်တတဝတတပဲနာနဲ့ဆိုင်တဲ့တတဝတွေကနာနဲ့နာလောကမှာပဲနေလို့ရတယ်ဒါပေမဲ့အနာဂတ်ထောရကာလမှာဖျားခေရည်ရွယ်နေတဲ့ကြံစီနေတဲ့ဖျားရဲ့စီမံကိန်းဆိုတာယုတ်နဲ့နာကတခုတည်းဖြစ်သွားဖျားနဲ့လူဟာတူတည်းဖြစ်ရမကဘူးလူနာဝိညာဉ်ဖြစ်တဲ့ဖျားနဲ့လူနဲ့နော်တူတည်းဖြစ်ရမကောင်းphysical နဲ့ spiritual ဟာတခုတည်းဖြစ်လို့ရပြန်ရှင်တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ကိုကြည့်ခြင်းအားဖြင့် physical နဲ့ spiritual ဟာတခုတည်းဖြစ်နေခရစ်တရှင်ရဲ့ခန္ဓာကိုယ်ဟာဝိညာဉ်လည်းဖြစ်တယ်ရုပ်ခန္ဓာကိုယ်လည်းဟုတ်တယ်အဲ့တော့အဲ့ဒီအမှုပြီးပြီလို့အဆုံးသတ်ကြညာမဲ့ဂျေရုရှလင်မြို့တစ်ဖြစ်ပေါ်လာခြင်းအဲ့ဒီဟာအဲ့ဒီမြို့တော်ဟာအဲ့ဒီတိုင်းပဲဖြစ်တယ်ခရစ်တော်ရဲ့ခန္ဓာကိုယ်အတိုင်းပဲပြန်ရှင်တဲ့ခရစ်တော်ရဲ့ဘုံပွေတဲ့ခန္ဓာကိုယ်အတိုင်းပဲအဲ့ဒီဂျေရုရှလင်မြို့တော်ဟာအာကာသထဲမှာရှိရလေအသက်ရှင်မကြဘူးနော်အဲ့ဒီဂျေရုရှလင်မြို့တော်ဟာတတ္တယကောင်းကင်ဘုံမှာရှိနေရလေဘာအထောက်ပါဘာမှမလိုအပ်ဘူးအာဒါကိုဖျားသခင်စဖန်စင်းတော့ကတော့မှသူ့ရဲ့ခန္ဓာကိုယ်ကအစာမစားရလေအနှစ်တတန်းအနှစ်တန်းပေါင်းများစွာအသက်ရှင်အစာစားခဲ့လေရတယ်အစာမစားဘဲနေရလေရတယ်ပြန်ရှင်အာဖန်ဆင်းစားအာဒါရဲ့ခန္ဓာကိုယ်တော်မှာအဲ့ဒီအစွမ်းရှိတာပြန်ရှင်တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ဆိုရင်ဖန်ဆင်းခံရတဲ့အာဒါရဲ့ခန္ဓာကိုယ်တဲ့အစတန်ပေါ်များစွာပို့ပြီးတော့မြင့်ဖန်ဆင်းခံရတဲ့အာဒါရဲ့ခန္ဓာကိုယ်ဆိုတာ physical ပဲဖြစ်တယ်ပြန်ရှင်တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ဆိုတာ physical လည်းဟုတ်တယ် spiritual လည်းဖြစ်တယ်အဲ့ဒီနှစ်ခုစလုံးနှစ်မျိုးစလုံးဝိညာဉ်လည်းဖြစ်တယ်နော်ယုတ်ခန္ဓာကိုယ်လည်းဖြစ်တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ဟာအစာမစားဘဲနဲ့လဲထောင်ရနေလို့ရတယ်အစာစားရလဲအရသာရှိမှရှိပဲအဲ့တော့ဂျေရုရှလင်မြို့တစ်ဆိုတာအဲ့ဒီခရစ်တော်ရဲ့ခန္ဓာကိုယ်ဟာကြီးထွားသွားတယ်ဖျားကိန်းဝလို့ရတယ်ဖျားရဲ့အိမ်ဟာအခန်းသေးသေးလေးတခါမဟုတ်တော့အိမ်ကြီးကြီးတစ်လုံးဖြစ်သွားတာမြို့ကြီးကြီးတစ်မြို့ဖြစ်သွားတာ
ဒါကြောင့်မလို့เนาะခုနပြောတယ်ဘုံပွေတဲ့ယုံကြည်သူတွေရဲ့ခန္ဓာကိုယ်ဟာအတူတကွလာပြီးတော့ခန္ဓာကိုယ်ခန္ဓာတော်တစ်ခုအနေနဲ့လာစုယုံလို့ရတယ်ဘုံပွေတဲ့လူတွေရဲ့ဘုံပွေသောယုံကြည်သူတွေရဲ့ခန္ဓာကိုယ်ဟာဂျေရုရှလင်မြို့တစ်အနေနဲ့လာပြီးတော့အနာဂတ်ထာဝရကာလမှာလာပြီးတော့စုပေါင်းကြတယ်အဲ့ဒီမှာလူဟာဖျားအแทမှာနေမယ်ဖျားဒီလည်းလူအแทမှာနေအဲ့ဒီဟာဟာနာဝဉ္ကြီးလည်းဖြစ်တယ်နော်နာဝဉ္ကြီးလည်းဖြစ်တယ်ရုပ်ခန္ဓာကူလည်းဖြစ်တယ်ဒါကြောင့်မို့သူတို့ကထီရှားခြင်းလည်းရတယ်ပျောက်ခြင်းလည်းရတယ်ဂျေရုရှလင်မြို့တစ်ကပေါ်လာခြင်းလည်းရတယ်အစဖြောက်ခြင်းလည်းရတယ်မြည်တယ်မမြည်ပဲနဲ့နော် visible ဖြစ်ခြင်းလည်းရတယ် invisible ဖြစ်ခြင်းလည်းရတယ်ဂျေရုရှလင်မြို့တော်ကဂျေရုရှလင်မြို့တစ်ကအဲ့ဒါအခုနော်ဖျံတခေရဲ့အခုနပြောတယ်နော်ဖျံတခေအမှုပြီးပြီလို့အဆုံးသတ်ခြင်းညာမှုကိုဖြစ်စေတဲ့အဲ့ဒီဂျေရုရှလင်မြို့တော်ဟာ physical လည်းဖြစ်တယ် spiritual လည်းဖြစ်တယ်အဲ့တော့အမှုပြီးပြီလို့ပရမအခြေခြင်းညာတို့ကတော့အနုလက္ခဏာနဲ့ဆိုင်တဲ့အရာကိုပဲအဆုံးသတ်လိုက်တာအမှုပြီးပြီလို့ဒုတိယအခြေခြင်းညာတဲ့အခါမှာဖျံတခေနဲ့ဆိုင်တဲ့နည်းနည်းရအားလို့ကိုပြီးမြောက်ပြည့်စုံစေနေတယ်အမှုပြီးပြီလို့တတိယအခြေခြင်းညာတဲ့အခါမှာဖျံတခေအရာခတ်သိမ်းကိုကျမ်းစာကရေးတယ်ခတ်သိမ်းသောအရာကိုအသိဖန်ဆင်းလိုက်ပြီတဲ့ကောင်းကေတိမြေကြီးတိဂျေရုရှလင်မြို့တိပေါ်လာတဲ့အခါမှာအဆုံးသတ်ဖြစ်တော့အဲ့တော့နော်အခုတလောပေါ့နော်ဒီဟာဆင်ချင်မိတယ်ဖိုက်ရင်လည်းဒီဟာပြန်ဆင်ချင်မိတဲ့အနေငယ်ကိုဒီမှာရှိတဲ့ညီကူမော်မတွေကိုအနေငယ်ပြန်လဲပြီးတော့စီစီမာတယ်လို့အာမင်